စက်တင်ဘာလပထမပတ်အတွင်းတနင်္ဂနွေလုံးမှာမီးလောင်ကျန်မှု22ကြိမ်ဖြစ်ပွားခဲ့ပြီးသေဆုံးသူ2ဦးရှိခဲ့ကထိခိုက်ဒဏ်ရာရရှိခဲ့သူ2ဦးရှိခဲ့တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ဌာနချုပ်သတင်းထုတ်ပြန်ကြေညာသိရပါဗျ။မီးလောင်ကျန်မှုဖြစ်စဉ်တွေမှာတော့ပေါ်ဆမီး7ကြိမ်အများဆုံးလောင်ကျန်ခဲ့ပြီးတရက်စစ်မီးက9ကြိမ်နဲ့ဒုတိယအများဆုံးလောင်ကျွမ်းခဲ့တယ်လို့သိရပါဗျ။ဒါပြင်မီးဖို့မီးကြောင့်လောင်ကျွမ်းမှု4ကြိမ်၊တောင်ညံသူရှုံမီးက2ကြိမ်နဲ့အလိုလျောက်မီးလောင်ကျွမ်းမှုက1ကြိမ်ဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ကြေညာကြရသိရပါဗျ။စက်တင်ဘာလပထမပတ်တွင်မီးလောင်ကျွမ်းမှုဖြစ်စဉ်တွေအနေနဲ့ရန်ကုန်တိုင်းဒေသကြီးမှာ6ကြိမ်အများဆုံးဖြစ်ပွားခဲ့ပြီးရှမ်းပြည်နယ်မှာမီးလောင်ကျွမ်းမှုဖြစ်စဉ်5ကြိမ်နဲ့ဒုတိယအများဆုံးဖြစ်ပွားခဲ့တယ်လို့သိရပါဗျ။ဒါပြင်ကျန်တဲ့တိုင်းဒေသကြီးတွေဖြစ်တဲ့မန္တလေးတိုင်းဒေသကြီးမှာ4ကြိမ်ပဲခူးတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်မှာ2ကြိမ်စီတနင်္သာရိုင်တိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာ2ကြိမ်စီဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။အဲ့ဒီမီးလောင်ကျွမ်းမှုဖြစ်စဉ်တွေကြောင့်တနင်္ဂနွေလုံးအတိုင်းတာအရအင်ဂျီအဆအဦး၈လုံး၊ဂိုရောင်၁လုံးပျက်စီးဆုံးရှုံးခဲ့တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ဌာနချုပ်သတင်းထုတ်ပြန်ချက်အရသိရပါတယ်။